အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Barcelona အသင်းကတော့လာမယ့်နွေရာသီမှာသူတို့ရဲ့တိုက်စစ်မှုဟောင်းနေမာကိုပြန်လဲခုံနိုင်ဖို့မလွယ်တော့ဘူးလို့အတည်ပြုကြေညာလိုက်ပြီဖြစ်ပါတယ်အာဆိုနာတင်ကတော့ဘရာဇီးတိုက်စစ်မှုကိုပြန်လည်ခေါ်ယူဖို့အကြိမ်ကြိမ်ကြိုးပမ်းနေပေမဲ့ PSG တောင်းဆိုထားတဲ့ယူရိုတန်း190ကိုပေးချေနိုင်ခြင်းမရှိတာကြောင့်ရယာဒီမာခေါ်ယူဖို့အဆင်မပြေတော့ဘူးလို့ဆိုခဲ့တာပါ။လက်ရှိချိန်မှာတော့ဘာဆိုနာတင်ကအင်တာမီလန်ရဲ့အာဂျင်တီးနားတိုက်စစ်မှုလိုထာရိုမာတီးနက်စ်ကိုသာအဓိကခေါ်ယူဖို့ကြိုးပမ်းနေပြီးနေမာကိုတော့ရယာဒီမာခေါ်ယူဖို့ကလက်လျှော့လိုက်ပြီးဖြစ်ကြောင်းကြေညာခဲ့တာပါ။ပါဆိုနာသင်းရဲ့တိုက်စစ်မှုအန်ထရန်ဂရစ်မန်ကတော့ဘယ်လာဒွတ်တွေကိုအနိုင်ရခဲ့တဲ့ပွဲမှာကျွတ်သားဒဏ်ရာရရှိလာကြောင်းလက်ကျန်လာလီဂါပွဲစဉ်တွေကိုလွဲချော်တော့မှာပါအသက်29နှစ်ရွယ်ရှိတဲ့ပြင်သစ်တိုက်စစ်မှုကပထမပိုင်းပြီးမှာလူးဝစ်ဆွာရက်စ်နဲ့လဲခဲ့ရတာဖြစ်ပြီးကျွတ်သားဒဏ်ရာရရှိခဲ့လို့အနားယူရတော့မှာဖြစ်ပြီးချန်ပီယံလိပွဲစဉ်တွေအမိပြန်ကစားနိုင်ဖို့မျှော်လင့်နေတာလည်းဖြစ်ပါတယ်ရီယယ်မက်ဒရစ်သင်းကတော့သူတို့ရဲ့လူငယ်ကစားမလူကာယိုဗစ်ကိုရောင်းချဖို့ပြင်ဆင်နေပြီး AC မီလန်သင်းကဆက်သွယ်မှုတွေပြုလုပ်လာပါတယ်ပရီးမီယာလိဂ်ကလက်စတာစီးတီးနဲ့အာစနယ်အသင်းတွေကလည်းခေါ်ယူဖို့ကြိုးပမ်းနေတဲ့22နှစ်အရွယ်ရှိတဲ့ဆာဗီယာတိုက်စစ်မှုကတော့ဒီနေ့ရာသီကမှပေါင်တန်း90ကျော်နဲ့ပြောင်းရွှေ့လာခဲ့ပေမဲ့ပြိုင်ပွဲရဲ့25ပွဲမှာ2ဂိုးသာသွင်းနိုင်ခဲ့တာပါ။ရီယယ်ဘက်ကသူ့ကိုရောင်းချဖို့ပြင်ဆင်နေပေမဲ့လက်စတာစီးတီးကပေါင်တန်း30နဲ့ကမ်းလှမ်းမှုကိုတော့ပယ်ချထားပြီးပေါင်တန်း40အထိအနည်းဆုံးလိုချင်တယ်လို့တုံ့ပြန်ခဲ့တာလည်းဖြစ်ပါတယ်။တခါဝူဗာဟန်တန်အသင်းကလည်းသူ့ရဲ့နီးပြနူနိုဆန်တိုကိုစာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းနေပြီဖြစ်ပါတယ်။46နှစ်အရွယ်ရှိတဲ့နူနိုဆန်တိုကိုတော့ဝူဖ်သင်က2023ခုနှစ်တည်းရှိမဲ့3နှစ်သက်တမ်းတို့ချုပ်ဆိုမယ်လို့ဆိုတာပါမေရာသတင်းစာရဲ့ဖော်ပြချက်အရဒီနှစ်ရာသီအတွင်းစွမ်းဆောင်ထားတဲ့စွမ်းဆောင်ရင်နဲ့ဝူဗာဟန်တန်အသင်းကိုပြောင်းလဲမှုတွေကြောင့်နူနိုဆန်တိုကိုတော့စာချုပ်သစ်ချုပ်ဆိုဖို့ကလပ်သင်းဘက်ကအလှင်မြန်ကြိုးပမ်းနေသလိုသဘောတူညီမှုရရှိလို့နှီးပါလဲဖြစ်နေတာပါဂျူဗန်တက်စ်ရဲ့နီးပြဟောင်းမတ်အလဂရီကတော့မေယာတီမာကလပ်သင်းရဲ့နီးပြဘွားကိုပြန်လည်လာတော့မယ်လို့ဆိုပါတယ်52နှစ်အရွယ်ရှိတဲ့အီတလီလူမျိုးနီးပြကဂျူဗန်တက်စ်ကနေထွက်ခွာခဲ့ပြီးတဲ့ကတနည်းကြော်ထီအသင်းလက်မှတ်ရှိနေရင်ပြင်သစ်ချန်ပီယံ PSG နဲ့စီဒီအေကအင်တာမီလန်အသင်းယာရုတွေကိုစိတ်ဝင်စားနေတယ်လို့ဆိုပါတယ်ဆော်ပိုင်းတုံးကတော့ရီယယ်မက်ဒရစ်ရဲ့နီးပြယာရုကိုညှဉ်းဆန်ပယ်ချခဲ့လို့မန်ချက်စတာယူနိုက်တက်အသင်းရဲ့နီးပြဖြစ်သတင်းတွေများစွာထွက်ခဲ့ပေမဲ့သူ့အနေနဲ့တော့နွေရာသီမှာ PSG နဲ့အင်တာကိုကင်ပွဲရှိနေတာပါမန်ချက်စတာစီးတီးသင်းကလည်းတိုက်စင်မှုဆာဂျီယိုအဂွဲရိုကိုတက်တန်းတိုးစာချုပ်ချုပ်ဆိုဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်32နှစ်အရွယ်ရှိတဲ့အဂွဲရိုကတော့2021ခုနှစ်တည်းစာချုပ်တက်တန်းကြံရှိနေပေမဲ့စီးတီးဘက်ကသူ့ကိုအနည်းဆုံးတစ်နှစ်တက်တန်းတိုးချင်နေတာပါမန်ချက်စတာစီးတီးကတော့လာမယ့်ရာသီမှာလူငယ်ကစားမဂါဘရီယယ်ဂျေဆုကိုအဂွဲရိုနဲ့အပြိုင်ဥဆောင်တိုက်စင်မှုဖြစ်သုံးဖို့စီစဉ်ထားလို့အခြားတိုက်စင်မှုတစ်ကိုခေါ်ယူလို့ခြင်းမရှိတာကြောင့်စာချုပ်အဂွဲရိုကိုပဲတစ်နှစ်တက်တန်းတိုးဖို့ကြိုးပမ်းနေပြီးကလပ်သင်းမှဆက်ထားနိုင်ဖို့ယုံကြည်လျက်ရှိနေတာပါလီဗာပူးသင်းရဲ့ကွင်းလေကစားမဗိုင်နယ်ဒန်ကလည်းကလပ်သင်းမှာဆက်နေခြင်းနဲ့လို့သူ့ရဲ့တငယ်ချင်းဖြစ်သူထံကိုဝန်ခံပြောကြားလိုက်ပြီးဖြစ်ပါတယ်။29နှစ်အရွယ်ရှိတဲ့နယ်သာလန်ကွင်းလေကစားမကလီဗာပူးနဲ့စာချုပ်တက်တန်းကတစ်နှစ်ကျော်သာကြံရှိတော့ပြီးလက်ရှိချိန်ထိကလပ်သင်းနဲ့စာချုပ်သစ်ကိစ္စသဘောတူညီမှုမရသေးပဲဖြစ်နေတာပါ။လီဗာပူးဘက်ကတော့သူ့ကိုကြာမီအချိန်တွင်းမှာစာချုပ်သစ်ချုပ်ဆိုနိုင်ဖို့ကြိုးပမ်းမှုတွေပြုလုပ်နေတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြနေပေမဲ့ဗိုင်နယ်ဒန်ကတော့ကလပ်သင်းနဲ့အတူအမြန်ဆုံးစာချုပ်သစ်ချုပ်ဆိုနိုင်ဖို့ကလိုလားနေပြီးအဖီမှာအချိန်တော်ကြာနေသွားမယ်လို့ဆိုပါတယ်။တခါဘိုရီရှာဒေါ်မန်သင်းကလည်းသူတို့ရဲ့တောင်ပန်ကစားမဥစမာနေဒမ်ဘေးလီကိုရောင်းချခဲ့စဉ်ကဘာဆိုနာရှိကနေနောက်ထပ်ရောင်းရွှေ့ခြင်းတွေတချို့ထပ်ရပွဲရှိနေတာပါ။ဘာဆိုနာသင်းကတော့ဒဏ်ရာပြဿနာတွေများစွာဖြစ်နေတဲ့ပြင်သစ်တောင်ပန်ကစားမကိုတော့နွေရာသီမှာရောင်းထုတ်ဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်။23နှစ်အရွယ်ရှိတဲ့ဥစမာနေဒမ်ဘေးလီကိုဘာဆိုနာသင်းကရောင်းချနိုင်ခဲ့ပါကဘိုရီရှာဒေါ်မန်ကစပိန်ကလပ်နဲ့သဘောတူညီထားတဲ့စာချုပ်ပါအချက်လက်ရပိုဆူခြင်းငွေယူရိုတန်း30ထိထပ်မံရရှိအောင်မှာလည်းဖြစ်ပါတယ်တခါချယ်ဆီသင်းရဲ့ကွင်းလေကစားမအန်ဂိုလိုခန်တီကိုတော့အင်တာမီလန်ရဲ့နီးပြကွန်တေကခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်ကွန်တေကတော့သူ့ရဲ့ကွင်းလေမှာကောင်းဆုံးကစားနိုင်မဲ့ခန်တီလိုကစားမမျိုးကိုခေါ်ယူဖို့ကြိုးပမ်းနေပေမဲ့ချယ်ဆီဘက်ကရောင်းထုတ်ဖို့မသေးကြဘူးလို့ဆိုတာပါဗြိတိန်မီဒီယာတွေရဲ့အခြားသတင်းတွေမှာတော့ချယ်ဆီဘက်ကအင်တာမီလန်ကမ်းလှမ်းထားတဲ့ပေါင်တန်း90ကိုပယ်ချဖို့အသင့်ရှိပေမဲ့ပေါင်တန်း90လောက်ရရှိပါကရောင်းချသွားပွဲရှိတယ်လို့လည်းဖော်ပြထားတာလည်းဖြစ်ပါတယ်ချက်စီတင်ကတော့ဘိုင်ယန်လီဗာကူဆင်ရဲ့ကွင်းလေကစားမခိုင်ဟာဘတ်ကိုခေါ်ယူဖို့ကြိုးပမ်းနေချိန်သူတို့အနေနဲ့ယာတီကိုမှဥရောပချန်ပီယံလိဝင်ကွင်းရဖို့လိုအပ်တယ်လို့ဆိုလိုက်ပါတယ်ဂျာမန်သတင်းစာတွေရဲ့ဖော်ပြချက်အရ22နှစ်အရွယ်ရှိတဲ့ဂျာမန်လူငယ်ကစားမကိုတော့ချက်စီအနေနဲ့ခေါ်ယူနိုင်ဖို့ကချန်ပီယံလိပြိုင်ပွဲကိုဝင်ကွင်းရဖို့ဖြစ်တယ်လို့ဆိုခဲ့သလိုကစားမရဲ့အေဂျင့်ဖြစ်သူကလည်းချန်ပီယံလိပြိုင်ပွဲရရှိမှသာအင်္ဂလန်ပရီးမီယာလိဂ်ကလပ်ကိုပြောင်းရွှေ့ဖို့ရှိမယ်လို့ဆိုတာပါက
ကိုဒမာတူအသက်အတန်လိုချင်နေတဲ့ချယ်စီကတော့တူတကီကလပ်ထရန့်စ်မွန်ဘောတင်းရဲ့ကိုဒမာဦးဂျန်ချက်ကစ်ကိုခေါ်ယူဖို့ကြိုးပမ်းနေမှုကနီးစပ်သွားခဲ့ပြီဖြစ်ပါတယ်တူတကီမီဒီယာတွေရဲ့ဖော်ပြချက်အရနဆက်လင်းနေရွယ်ရှိတဲ့တူတကီလေဝေးစင်ကိုဒမာကိုတော့ချယ်စီဘက်ကပေါင်30တန်းထိပေးပြီးသဘောတူညီမှုရထားတယ်လို့ဆိုတာပါအဲဒီကစားမှာကတော့မကြာမီချိန်အတွင်းချယ်စီနဲ့စာချုပ်ချုပ်ဆိုပြ
န်ရဲ့နောက်ခံလူမီလန်ရှက်ခရီနီယာကိုခေါ်ယူဖို့လှုံ့ဆော်လာပြီဖြစ်ပါတယ်ယူနိုက်တက်ကစလိုဗေးနီးယားနောက်ခံလူရှက်ခရီနီယာကိုတော့ပေါင်58တန်းယူရို64တန်းထိပေးပြီးကမ်းလှမ်းခဲ့တယ်လို့ဆိုရပါအီတလီနာမည်ကြီးသတင်းစာ True True Sport ရဲ့ဖော်ပြချက်အရမန်ချက်စတာစီးတီးကလည်းသူ့ကိုလိုချင်ပေမဲ့ယူနိုက်တက်အသင်းကတော့ငွေသားနဲ့တရားဝင်ကမ်းလှမ်းမှုတွေပြုလုပ်ခဲ့တယ်လို့ဖော်ပြထားပြီးအင်တာမီလန်ကရောင်းချဖို့စဉ်းစားနေတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်United အသင်းကတော့လက်ရှိချိန်ထိစာချုပ်တည်ကိစ္စအဆင်မပြေဖြစ်နေတဲ့ကွင်းလယ်ကစားမဖော်ဖော်ပါကိုမကြာမီချိန်တွင်စာချုပ်တည်ချုပ်ဆိုနိုင်ဖို့ကြိုးပမ်းသွားမယ်လို့ဆိုပါတယ်ပြည်သစ်ကွင်းလယ်ကစားမကတော့ Bruno Fernandes နဲ့အတူကလပ်အသင်းမှာခြေစွမ်းပြကစားနေတာကြောင့်ဆိုရှာကိုတိုင်ကဖော်ပါကိုအမြန်ဆုံးတက်တန်းတိုးချင်နေတာပါဖော်ဖော်ပါကတော့ Manchester United နဲ့2020ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်ပေမဲ့သူ့အနေနဲ့အပိုတစ်နှစ်တက်တန်းတိုးနိုင်မယ့်အခွင့်အရေးကိုထည့်သွင်းထားတာကြောင့် United အနေနဲ့သူ့ကိုအနည်းဆုံးနှစ်နှစ်ထိထိန်းထားနိုင်ဝင်ရှိနေတာပါဖော့ပါကိုယ်တိုင်ကတော့စာချုပ်တည်ကိစ္စကိုစဉ်းစားနေပေမဲ့လက်ရှိအနေထားအရသူ့အနေနဲ့ Old Trafford အသင်းမှာပဲဆက်ပြီးနေဖို့ခွင့်ရများနေတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်တခါအာဆင်နယ်အသင်းကလည်းဘာဆိုနာရဲ့ကွင်းလင်ကစားမဖီလစ်ကွတ်တင်ညိုကိုခေါ်ယူဖို့ကြိုးပမ်းမှုကအချိန်ဟုန်မြင့်ကြိုးစားလာတယ်လို့ဆိုပါတယ်ဗြိတိန်ထုတ် Daily Mirror သတင်းစာရဲ့ဖော်ပြချက်အရ28နှစ်အရွယ်ရှိတဲ့ဘရာဇီးကွင်းလင်ကစားမကိုတော့ဘာဆိုနာအသင်းကရောင်းချဖို့ပြင်ဆင်နေတယ်လို့အာဆင်နယ်အသင်းကလည်းအရာခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုတာပါမန်ချက်စတာစီးတီးကခေါ်ယူဖို့ကြိုးပမ်းနေတဲ့သူကိုတော့ဘာဆိုနာအသင်းကယူရိုတန်း80လောက်နဲ့ရောင်းချဖို့ပြင်ဆင်နေပေမဲ့မြောက်လန်ဒန်ကလပ်ကတော့တရာသီအငှားနဲ့ခေါ်ယူပြီးမှနောက်ရာသီမှာအပီးသက်ဝယ်ဖို့ကိုချိုးပန်းသွားပွဲရှိနေတာပါနီးပြမီခဲအာတီတာကိုတိုင်ကလည်းအိုစင်းနေရာမှာအစားထိုးဖို့ခေါတင်ညိုလိုအရေးချင်းရှိတဲ့ကစားမမျိုးကိုအလိုရှိနေတာလည်းဖြစ်ပါတယ်အာဆင်နယ်သင်းရဲ့နီးပြမီခဲအာတီတာကတော့ဘယ်နောက်ခံလူခီရင်တန်နီကိုရောင်းထုတ်သွားမယ်ဆိုတဲ့သတင်းတွေကိုညှင်းဆန်ပယ်ချလိုက်ပါတယ်23နှစ်အရွယ်ရှိတဲ့စကော့တလန်နောက်ခံလူကတော့ဒီနေ့ရာသီကမှပေါင်25သန်းနဲ့ပြောင်းရွှေ့လာခဲ့သူဖြစ်ပြီးအာဆင်နယ်သင်းမှာအစောပိုင်းကာလဒဏ်ရာပြဿနာတွေများစွာနဲ့ရင်ဆိုင်ခဲ့ပြီးမှနောက်ပိုင်းမှာခြေစွမ်းပြကစားနေသူပါလက်စတာစီးတီးကတော့သူတို့ရဲ့နောက်ခံလူဘန်ချေဝက်ကိုဆုံးရှုံးရပွဲရှိတာကြောင့်ခီရင်တန်နီကိုပြစ်မှတ်ထားနေချိန်အာဆင်နယ်ဘက်ကတော့သူ့ကိုလုံးဝရောင်းချသွားမှာမဟုတ်ပဲခီရင်တန်နီကိုအသင်းမှာဆက်ထားသွားမယ်လို့ဆိုခဲ့တာပါ Tottenham Hotspur တင်းရဲ့တောင်ပံကစားမ Ryan Sessegnon နဲ့ကွင်းလယ်ကစားမ Anton Bailey တို့ကို Spurs တင်းကရောင်းထုတ်ဖို့အစီအစဉ်ရှိဘူးလို့ဆိုပါတယ် La Liga Club Barcelona တင်းကကမ်းလှမ်းမှုတွေပြုလုပ်လာမှုကို Spurs ဘက်ကညှင်းဆိုထားတာဖြစ်ပြီးအဲ့ကစားမနှူးလုံးကို Mourinho ကဆက်ထိန်ထားခြင်းနဲ့လို့ဆိုတာပါလက်ရှိမှာ Anton Bailey နဲ့ Mourinho ကြားအစီအမပြေမှုတွေကြောင့်ပြည်သစ်ကွင်းလယ်ကစားမကိုရောင်းထုတ်ပွဲရှိပြီးမှတောင်ပံကစားမ Ryan Sessegnon ကိုတော့ Club တင်းမှာရည်ရှိဆက်ထားသွားဖို့အစီအစဉ်နေတယ်လို့London Evening Standard သတင်းစာကဖော်ပြထားတာလည်းဖြစ်ပါတယ် Tottenham Hotspur တင်းကတော့ပြင်သစ်ကလပ် Lily ရဲ့တိုက်စစ်မှု Jonathan Koney ကိုခေါ်ယူဖို့ကြိုးပမ်းလာပါတယ်22နှစ်အရွယ်ရှိတဲ့အဲ့ဒီကစားမကတော့ဒီနေ့ရာသီပြင်သစ်လိမှာ28ပွဲထိကစားပြီး3ဂိုးထိသွင်းထားသူပါ Spurs ဘက်ကတော့ငွေကြေးတက်တာနိုင်မဲ့ကစားမတွေကိုစောင့်ကြည့်နေပြီး3နှစ်စာချုပ်ကြံရှိနေသေးတဲ့သူကတော့ Newcastle အသင်းကလည်းခေါ်ယူနေတာပါ Juventus အသင်းကလည်း Atlanta နဲ့ကစားခဲ့တဲ့ပွဲမှာတမတ်ရခဲ့တာက Champion ဘွဲ့အတွက်အရန်ကိုအေးပါခဲ့တယ်လို့ဆိုပါတယ် Juventus ရဲ့အသင်းကောင်းဆောင်နောက်ခံလူ Bonucci ကတော့ Lazio Atlanta အသင်းတွေနဲ့ရမှတ်ကွာဟမှုကိုဆက်ပြီးထိန်းထားနိုင်စေဖြစ်ကြောင်းနဲ့အဲ့ဒီပွဲမှာမရှုံးဘဲသေကြခဲ့တာကသူတို့ club အသင်းအတွက် Champion ဖြစ်ဖို့နှိစက်လာခဲ့တယ်လို့ဆိုရပါ Juventus ကတော့ City ပြိုင်ပွဲမှာဒီတစ်ချိန်နဲ့ဆိုရင်တော့ကိုနေစတိုက် Champion ဖြစ်တဲ့အသင်းဖြစ်မှတ်တမ်းဝင်လာနိုင်တော့မှာပါ PSG အသင်းကတော့ Bayern Munich ရဲ့နောက်ခံလူ Jerome Boateng နဲ့ Alaba တို့ကိုခေါ်ယူဖို့စိတ်ဝင်စားနေတယ်လို့ဆိုပါတယ်ပြင်သစ် Champion PSG အသင်းကနောက်ခံလူတူကိုအလိုရှိတာကြောင့် Jerome Boateng ကိုပေါင်15သန်းလောက်နဲ့ကမ်းလှမ်းသွားပွဲရှိတယ်လို့ဖော်ပြထားသလိုဘိုင်းမြူနစ်ဘက်ကတော့ဝါရင်နောက်ခံလူကိုထွက်ခွာခွင့်ပြုပွဲရှိတယ်လို့ပြင်သစ်မီဒီယာတွေမှာဖော်ပြနေတာပါ PSG ဟာ Austria ရဲ့နောက်ခံလူ Alaba ကိုတော့ခေါ်ယူဖို့စိတ်ဝင်စားမှုရှိပေမဲ့ဘိုင်းယန်ဘက်ကတောင်းဆိုထားတဲ့ပေါင်55သန်းကိုပေးချေလိုခြင်းမရှိတာကြောင့်ပြောင်းရွှေ့ခြင်းယွန်နေပြီးရရှိပါကသူ့ကိုလည်းခေါ်ယူသွားဖို့အသင့်ရှိတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါကြည့်အားလုံးကိုကျေးဇူးတင်ပါဗျ